ဟုတ်ပလင်နှုတ်ချွေဟရမှာဖြစ်ပုပ်ဘောစာထင်းရဲ့လေကောတလရဲ့လူလောကတွင်အသေးရည်လျမ်းမာတဲ့ရွှေနန်းဆိုင်ရာနရိမခါချင်းတန်ပြက်စမြဲပြီမှုဆွဲမိတန်ဝေအကုသူဂါရကကက်ကေကယခုလူလာ၍ဖြစ်သောကြောင့်ဇရက်သူပြေးရချေခွေးတီလူတရားငါတိလျက်နဲ့ပင်ဝိပက်တကယ်ထင်လို့ရွှေညံရှင်မဝေခွဲနိုင်ဘူးပွဲတွေ့အမှားဒီကဗျာလေးကတော့လေးစစ်တပြံမျိုးစားဖြစ်ပြီးစလီဥပုံညာနောက်ဆုံးရေးခဲ့တာပါဒီကဗျာရေးပြီးတာနဲ့ဘကွက်သားတွေကသူ့ကိုအဆုံးစီရင်ခဲ့ပါတယ်မြန်မာတက်ကြဲ1228ခုဝါကောင်လာဆန်း9ရက်မနေ့တစ်ချက်တီးကျော်အချိန်မှာစာစုတော်ကြီးဥပုံညာဟာအနှိမ့်စာရောက်ခဲ့ရရှာပါတယ်မင်းပြစ်မင်းတန်တင့်ခဲ့ရတဲ့ဥပုံညာဟာဂုတ်ပေါ်ဓာမကြမီအချိန်ထိရှင်ဘရင်ပေါ်နာကြီးစိတ်တွေကိုကဗျာတွေဖြစ်ပြောင်းလဲခဲ့တာပါဒီတခါတော့အပြောင်းလဲလေးဖြစ်သွားအောင်မြန်မာကနေဝင်ကဗျာဆရာကြီးဥပုံညာရဲ့ယင်းနှစ်ကြေကွဲပွဲရာဘဝဆက်သိန်းငန်းကိုစိတ်ဝင်စားပွဲဘုဒ္ဓဖြစ်ပွဲတင်ဆက်ပေးခြင်းပါတယ်ဥပုံညာကိုမြို့တော်ဝင်ဥတာဦးကအဆုံးစီရင်ခဲ့တယ်လို့သိရပေမဲ့နောက်ွယ်မှာတခြားတယောက်ရဲ့ပြောကအဓိကပါဝင်နေတာကိုသိရှိသူနည်းပါးလာပါတယ်ဒီဗီဒီယိုမှာတော့ဥပုံညာကိုတတ်ခဲ့တဲ့တရားခဏ်အစ်စ်မှန်ကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိကြည့်စေခြင်းပါတယ်ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါဥပုံညာကိုမြို့သားရွာသားမျိုးဖြစ်တဲ့အဖအုပ်မြတ်ဆန်းအမိဒေါ်လိုင်တို့ကနေမြန်မာနှစ်1124ခုဝါကောင်လာဆန်း73ရဲ့ကြာသာပတိနေ့ခရစ်နှစ်1812ခုဩဂတ်လ20ရက်နေ့မှာဖွားမြင်ခဲ့ပါတယ်။ငယ်စဉ်ကတာယာဝရီမင်းကြီးအိမ်ကိုရောက်ခိုက်စီကူပုတ်ပြီးကစားတဲ့အတွက်မောင်ပုတ်စီလိုမင်းတရားကြီးကိုယ်တိုင်အမိပေးခဲ့တာဖြစ်ပါတယ်။ဥပုံညာနဲ့ပတ်သက်တဲ့သမိုင်းမှတ်တမ်းတွေမှာတော့မွေးဖွားတဲ့နှစ်ကိုတချို့က1169ခုတချို့က1183ခုတချို့က1188ခုစသဖြင့်ကွဲပြားကြပါတယ်။ဥပုံညာကိုဖွားမြင်ပြီးတဲ့နောက်မုံရွေးဆရာတော်နဲ့ကျက်တော်ငင်းဆရာတော်တို့ကထိုးတငယ်သည့်လောကီကြီးရာတွင်ကြော်စောထင်ရှားလိမ့်မည်။ဥပိစိတကကံနဲ့မကင်းလွတ်တတ်ဆိုပြီးရှေးပြေးနမိတ်ဖတ်ကြားတော်မူခဲ့ကြတယ်လို့ဆိုကြပါတယ်။အသားညိုညိုအရက်မြင့်မြင့်နှာရန်စင်စင်နဖူးကြဲကြဲရှိတဲ့ဆလီဥပုံညာဟာမွေးရပါမတန်ဆွမ်းသူတူလည်းဖြစ်ပါတယ်။ဘေဘဲလက်ကောက်ဝဲကနေလက်တန်းပြားအထိတိမ်ပြီးလက်တန်းနဲ့လက်တကြွယ်တို့ကအောက်ကိုခက်ကောက်ကောက်ရှိကြပါတယ်။ဒါကြောင့်ဥပုံညာဟာကဗျာရေးတဲ့အခါပရဘိုက်ကိုဒေါင်းလိုက်ထားပြီးဘဲလက်နဲ့ရေးတက်မှတ်တက်ပါတယ်။အင်မတန်မှလည်းလက်ရေးလှပါတယ်။အခုမြင်တွေ့နေရတဲ့ဆလီဥပုံညာရဲ့လက်ရေးမှုကိုဆလီရုပ်ဆောင်ကျောင်းတော်ကြီးကရှီအောင်ပြတိုက်ထဲမှာပြသထားပါတယ်။ဥပုံညာဟာငယ်စဉ်ကတည်းကဉာဏ်ပညာကြီးမားပြီးစာပေအလင်္ကာသာမကဘေးရင်ပညာလောကီပညာတွေလည်းစီးပူးတက်မြောက်ခဲ့ပါတယ်။မွေးစရာဟာမွေနဲ့ပဲတေးရတယ်လို့ဘေးရင်ခါတော်ဘေးကျွမ်းကျင်တဲ့ဆရာကြီးဥပုံညာဟာလည်းကျွမ်းကျင်ရနေပဲတေးခဲ့ရတယ်လို့ဆိုရမယ်ထင်ပါတယ်။မင်းနှုံမင်းစီမှာအခါစားဝင်ရောက်မင်းမှုထမ်းချိန်မှာတစ်ဖက်ကစာပေအလင်္ကာတွေရေးသားရတယ်လို့တစ်ဖက်မှာလည်းဘေးရင်ခါတော်ဘေးကိစ္စတွေကိုဆောင်ရွက်ရပါတယ်။သူ့စီကိုဘေးရင်ခါတော်ဘေးအတွက်ဝင်ထွက်သွားလာကြတဲ့မင်းကြီးမင်းသားနန်းရင်းသူနန်းရင်းသားတွေတော်တော်များခဲ့ပါတယ်။အဲ့ဒီအချိန်မှာမြင်းငုံမြင်းငုံနိုင်မင်းသားလည်းပါဝင်ခဲ့တာကသူ့အတွက်ကံစိုးမှုမောင်ကြဖို့အကြောင်းဖန်ခဲ့တာဖြစ်ပါတယ်။နီးရာကိုကြောက်ရတဲ့အတွက်1228ခုနှစ်မြင်ငုံမြင်ငုံနိုင်ရေးခင်မှာဥပုံညာကဘေးရင်ခါတော်ပြီးလုတ်ခဲ့ရပါတယ်။တကယ်တော့ဓာမူခိုင်းစေခဲ့တာဖြစ်ပါတယ်။ဒီပုံကံမှုရေးခင်မှာကနောင်မင်းသားနဲ့အတူမင်းသားတချို့နဲ့ရွာဆန်သွားခဲ့ရပါတယ်။မင်းနှုံမင်းကြီးကတော့ကံအားလျော်စွာလွတ်မြောက်သွားခဲ့ပါတယ်။ဒီကိစ္စကြောင့်ဥပုံညာကိုမြို့ဝင်ဥတာဦးအိမ်မှာအချင်းချထားလိုက်ပါတယ်။အဲ့ဒီလိုအဖမ်းခံရရင်လည်းဘရင်အမိတ်မကြခင်မှာပဲရဲရဲဆက်ဆက်ကွက်မြက်ခံခဲ့တယ်။စလီဥပုံညာဟာဥတာဦးရဲ့လက်ချက်နဲ့အသက်ဆုံးရှုံးခဲ့ရတယ်လို့လူသိများပါတယ်။ဖန်စီရချိန်မှာဥတာဦးကသူ့ရဲ့မယင်ငယ်နဲ့ဥပုံညာကိုမတင်ခါဖြစ်ပြီးဘရင်အမိတ်မကြခင်ကတည်းကသူ့သဘောနဲ့သူကွက်မြက်ပစ်ခဲ့တယ်လို့စာတချို့မှာဖော်ပြကြပါတယ်။အမျိုးသားပညာဝင်ဥဖိုးကြားနဲ့ပညာအုပ်ဥဖိုးစိန်တို့ရဲ့စာအုပ်စာတမ်းတွေမှာလည်းဒီတိုင်းရေးသားကြပါတယ်။ဒါပေမဲ့1932ခုနှစ်မှာတော့စာရေးဆရာကြီးမဟာဆွေကမင်းနှုံးမင်းလက်ထက်ထုတ်ရန်နာပုံနေပြီးတော့သတင်းစာမှာအမှုထမ်းခဲ့သူသတင်းစာဆရာကြီးဘိုးဝစီရကိုတွေ့ဆုံမေးမြန်းကဘိုးဝစီအထုပ်ပတ်တိစာအုပ်ကိုရေးသားခဲ့ပါတယ်။ဒီစာအုပ်ထဲမှာဥပုံညာအဆုံးစီရင်ခံရပုံနဲ့ဆက်လင်းပြီးဘိုးဝစီရပြောတဲ့အချက်တစ်ချက်လည်းပါဝင်ခဲ့ပါတယ်။ဘိုးဝစီရကဥတာဦးရဲ့သားဖြစ်သူမောင်မောင်လေးကိုပညာသင်ကြားပေးရတာကိုအကြောင်းပြုပြီးဥတာဦးနဲ့ခင်မင်ခဲ့ပါတယ်။တနေ့ဆလီဆရာကြီးဥပုံညာကိုဘဘကွက်မြက်ခဲ့တာဟုတ်တလားလို့မိတော့ဥသာဦးကအေးဘဘကကံမကောင်းကျင်တော့ဒီလူအဆွဆွဲခံရတာပါပဲကွယ်အဘကမြို့ဝင်ပြီကူစင်စစ်မတော်တပေမင်းသားအမိတ်နဲ့လက်မယွန်းတော့ကတက်ခဲ့တာပါပဲမင်းတရားကြီးမချိနမ်းမန်းတိလို့သာဘဘပေါ်လှည့်ချထားတော့မင်းသားကိုလည်းမဆွဆွဲဝင်လို့ဒီတိုင်းနေရတာပါလို့ဖြေခဲ့ပါတယ်ဟုတ်ပါတယ်တကယ်တော့ဥပုံညာကိုကွက်မြက်ခဲ့သူကတော့မန္တလေးရင်နာပုံနန်းတွင်းမှာနှမတော်ကိုအာကိုပြီးမင်းသားဖြစ်လာတဲ့တပေမင်းသားဖြစ်ပါတယ်တပေမင်းသားလို့ဆိုပေမဲ့ဘယ်ဘရင်ရဲ့တားတော်မှာမဟုတ်ပါဘူး
မိဖုရားဖြစ်တဲ့နှမတော်စိန်နှုံးမိဖုရားကြောင့်မင်းသားရာတို့ကိုရခဲ့တာဖြစ်ပါလေမင်းနှုံးမင်းကြီးကလည်းစိန်နှုံးမိဖုရားကိုအရေးပင်လွန်လာကြောင်းတပည့်မင်းသားဟာလည်းနန်းနွဲ့မှာဩဇာအာဏာကြီးမားခဲ့ပြီးထင်ရှားဆိုင်နေခဲ့ပါတယ်တပည့်မင်းသားဟာစာပေနဲ့ဂီတပတ်မှာစိတ်ဝင်စားခဲ့သူပါဒါကြောင့်လည်းအဲ့ဒီခေတ်ကနာမည်ကြီးစာဆိုလိုတဦးဖြစ်တဲ့ဆလီဥပုံညာကိုအားကျခဲ့တယ်လို့စာပေ
Tawan Bitare, Bidian Caro Biki Sarine, Maalao Shini Dabare. Dabi Mele de Benaga, Duluin Ludlu, Sali Ubunyao, Colubi, Sabine Ponuerigu, Guni Kaili Shivare. The Caro de Benna Colubime, Sali Ubunyaga, the Charmenari, Sikan Tamuja, Maalao Pinigayaware. Dajan, Jujan Biobiabi, La Horedugu, Bianlo Labime, the Benagaro, a changing Lulubi, Kohai Nigayare. Sali Ubunyale, Germany that way, Chimabina Mulu, Cassasali, Bian Biolo Labare. Germany that's red, the daga, Ari Kikaga, Jude Bulu Deniama, Dombura Jong, the Ben Menago, Jude Menda, Menda Adulu, the way Biola Dare, Pipare. Dido, the Ben Menaga, Shai Tibi, and Utaga, a Queen Angu, Sonny Gabare. Ubunyago, Mingo Mingo Naiji, a caro bimune, Murowin, Udao Ema, Pansi Taro, a Queen Gong Sonny, the Ben Menaga, Gongongi Duka, Big Gabare. Sichayare Lu Lubi, Ubo Nyago Taka, a Mieto Pigerepien, a Piguro, Uda Ubo, Luchagevare. Dilu Lodago, Meno Mini Shemi Bon Shabime, Salem Sisirove, Lu Quitali Chenlu, Meno Mugevare. Now by Meno Mini Namajamshipi, the ancestor Mapchete, Nanuen Luta Puemaro, the Be Menale Quemia Kangayavare. Dajan, Luri Tinidlu, Sali Ubo Nyay, Luta Diekanha, Murowin, Uda Umhobe, the Be Menala Pipare. The Gero, Sali Ubunyaha, Ari Kikaga, Nanue Shodobo, Nanga Yiri Jarema, Mizab and Pikia Shadu Pipare. Lakana Damajajano, Nana Katri, Gamma Dashime, Jamia Yi Yusin. Do you meet I say Nare, Maidali, Nielin? Galago, Tongjin, the Jongin no machine. Gongjindo, Nompinlu, Don Yendo Leme. Mashilu, Bore Dwarong, Jidala Mijare. Sakajang de Agwe, Lawe Gunkanlu, Bonami and Samsung, Dinya Liao, Minsu de Mia Quinshame, Tamena Massage Muli Galandua Tetane, Gabianian Abo, Galorain Trade Ubunyaha, Atamakayami a chainty, Shimbian Bo Naji Zidine, Gabiari Jigare. Tu, Muin Udauga, Pantare Chima, Menpayin Igridune Massasanjimu, Minsu de Mia Quinshame, Tamena Massage Musule, Gabia Ditago, Mei Selene, Yiseke Bajang, Den Seleaware. Ganuin Gabiasia Upunyana Patapi, Lujiminoia, Mien de Borale Rule, Gomema, Macha Bigewa. Janoga, Lujiminoia, Macha Lirigo, the Kujinsiga Asa, the Lidasa Pashuli Shibi, a car alosa, Pianjabili Shivare. Divu Ligar or Tlaubabe. Now tell Furiurima. 10 minutes on the job.